နေ့စဉ်နဲ့အမျှရွှေဈေးငွေဈေးတက်စီဈေးဒီဇယ်ဈေးတွေကိုတနေရာထဲမှာပဲပြည့်ပြည့်စုံစုံအချိန်နဲ့တပြေးညီကြီးရှုနိုင်မဲ့ software ကောင်းလေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးတော့စိတ်ဝင်စားနေဆိုရင်တော့ video file လေးကိုဆုံးလိုက်ပါကြည့်ရှုပေးကြဖို့မိတ်တရခံချင်ပါတယ်ကိုယ့်ရဲ့မိတ်ဆွေတွေကိုလည်းထပ်မံပြီးတော့တည်ရှိသွားအောင်အခု video file လေးကို like and share ပြင်ကူညီပေးခဲ့ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စားလိုက်ပါမယ်ဆိုတော့ရွှေဈေးငွေဈေးတက်စီဒီဇယ်ဈေးတွေကိုနေ့စဉ်နဲ့အမျှကြည့်ရှုနိုင်ဖို့အတွက်ဆိုရင်ဒီ application ရှိထားဖို့လိုအပ်ပါတယ်ဒီ application ကိုတော့ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ Play Store ထဲကိုတစ်ချက်လောက်ဝင်ပြီးတော့မြန်မာ Marketplace ဆိုပြီးတော့ကျွန်တော်တို့ရိုက်ချလိုက်ပါဒါဆိုရင်တော့အခုလိုမျိုး logo လေးနဲ့ပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒါလေးကိုကျွန်တော်တို့တစ်ချက်လောက် down လိုက်ပါပြီးရင်တော့ကိုယ့်ရဲ့ဖုန်း screen မှာပေါ်လာပြီဆိုရင်တော့ဒီ application ကိုတစ်ချက်လောက်ဝင်လိုက်ပါပြီးတော့ပြီဆိုရင်တော့ဒီ application တွေကတော့ရိုးရိုးရှင်းရှင်းလေးပါဒီမှာအခုဆိုရင်ကျွန်တော်တို့ကဒီမှာရွှေဈေးကြည့်မှာလားငွေဈေးကြည့်မှာလားဒါမှမဟုတ်ရှင်တက်စီဒီဇယ်ဈေးတွေကြည့်မှာလားဒါကိုကြိုက်တဲ့ဟာတွေကိုကျွန်တော်တို့ဝင်ပြီးတော့ကြည့်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ရွှေဈေးကိုအရင်ဆုံးကြည့်လိုက်ပါမယ်တစ်ချက်လောက်ဒီနေရာကိုနှိပ်လိုက်ပါပြီးရင်တော့ဒီထဲရောက်လာပြီဆိုရင်တော့ဒီနေရာမှာဒီမှာပေါ့နော် World Gold Price ဒါဒီနေရာမှာတော့ကျွန်တော်တို့ကမ္ဘာရွှေဈေးပေါ့နော်ဒီမှာကမ္ဘာရွှေဈေးကိုကျွန်တော်ဒီနေ့ကနေဒါကြည့်လို့ရပါတယ်ဒီမှာဒီမှာပေါ့နော်26ရက်နေ့ပေါ့နော်ကနေ့အတွက်ပါဒီမှာ26ရက်နေ့ပါဒါလေးကိုကျွန်တော်တို့ကဒီမှာ American Dollar ဒီမှာ2000နဲ့မှ21ဒေါ်လာကျတာပေါ့နော်ရွှေဈေးပေါ့နော်ဒီမှာကျွန်တော်တို့အသေးစိတ်ကြည့်ချင်တယ်ဆိုရင်ဒီ view history ကိုကျွန်တော်တို့နေကြည့်လိုက်မယ်ဆိုရင်သူကဘယ်အချိန်မှာတက်သွားလာလဲဘယ်အချိန်မှာကျသွားတာလဲဆိုတာကိုကျွန်တော်တို့လွယ်ကူကြည့်လို့ရပါတယ်ဒီမှာမနေ့ပိုင်းမှာ9:56မိနစ်မှာတက်နေပါတယ်ဒီကနေ့ညနေမှာတော့ပြန်ပြီးကျသွားပါတယ်ဒီမှာကျွန်တော်တို့ဒါလွန်ခဲ့တဲ့ရက်တွေကိုလည်းကျွန်တော်တို့အကုန်လုံးကြည့်လို့ရပါတယ်ဒါကတော့ရွှေဈေးပါကမ္ဘာရွှေဈေးပေါ့နော်ကျွန်တော်ဒီနိုင်ငံမြန်မာနိုင်ငံမှာရှိတဲ့ရွှေဈေးကိုကျွန်တော်ကြည့်ရမယ်ဆိုရင်တော့ဒီမှာမြန်မာ Gold Price ဆိုပြီးရှိပါတယ်ဒီမှာပေါ့နော်15ပဲရေဆိုရင်တစ်ချက်သားကို36သိန်း6000ကျော်တယ်เนาะဒါကတော့ကျွန်တော်တို့အခုညနေအထိဒါ update လုပ်ထားတာပါဒါလေးကိုကျွန်တော်တို့ကဒီအသေးစိတ်ကြည့်ချင်တယ်ဆိုရင် view history ကိုနှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်အသေးစိတ်ကြည့်လို့ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါ16ပဲရေပေါ့နော်အပြည့်ပေါ့နော်တစ်ချက်သားဆိုလို့ရှိရင်30နဲ့မှ38ပေါ့နော်38တိန်းကနေမှ38ဒီမှာပေါ့နော်ဒါလေးကိုလည်းကျွန်တော်တို့ကအသေးစိတ်ကြည့်ချင်တယ်ဆိုရင်ဒီ view history ကိုတစ်ချက်နှိပ်ပါပြီးရင်တော့ကျွန်တော်တို့ကဒါလေးဒီမှာမိတ်ဆွေတွေမှာဒါ26ရက်နေ့အတွက်ပေါ့နော်ကနေ့26ရက်နေ့အတွက်မှာဆိုရင်မနေ့ပိုင်းပေါ့နော်ဒီမှာ PM ဒါ AM PM ပေါ့နော်ဒီမှာမနေ့ပိုင်း10:51မိနစ်မှာရွှေဈေးကငြိမ်နေပါတယ်ဒီမှာ36ပေါ့နော်36,400ခွဲပေါ့နော်ကျွန်တော်တို့ညနေပိုင်းတနာရီချိန်မှာတော့ကျွန်တော်နည်းနည်းလေးတက်လာတာပေါ့နော်ဒီမှာနည်းနည်းလေးတက်လာပါတယ်2နာရီခွဲမှာလည်းကျွန်တော်နောက်ထပ်နည်းနည်းလေးတက်လာပါတယ်ခဏညနေ3နာရီခွဲခါနီးမှာတော့ပြန်ပြီးကျသွားပါတယ်ဒီမှာပေါ့နော်မိတ်ဆွေတို့မြင်ရရမယ်ကျတယ်ဆိုလို့ရှိရင်သူကအနီရောင်လေးနဲ့များကိုအောက်ဆိုင်နေပါတယ်အစိမ်းရောင်ဆိုရင်တက်နေပါတယ်နော်ဒါကတော့လွန်ခဲ့တဲ့ရက်တွေမှာလည်းကျွန်တော်တို့ကဘယ်ချိန်မှာတက်သွားလဲဘယ်ချိန်မှာကျသွားလဲဆိုတော့ကိုကျွန်တော်တို့အသေးစိတ်အကုန်လုံးပြန်လဲပြီးတော့ကြည့်လို့ရပါတယ်ဒီမှာ16ပဲရေဆိုရင်လည်းဒီအောက်ကဟာကိုနှိပ်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်အသေးစိတ်ဒါကိုလည်းကျွန်တော်အကုန်လုံးမြင်တွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ရွှေဈေးကြီးတဲ့နေရာပါပြီးရင်တော့ကျွန်တော်တို့ကနောက်ထပ်ကျွန်တော်ဒီငွေဈေးပေါ့နော်ငွေဈေးကြီးတဲ့နေရာကိုတစ်ချက်လောက်နှိပ်လိုက်ပါပြီးရင်တော့ဒီငွေဈေးမှာဆိုလို့ရှိရင်သူကဝယ်ဈေးရောင်းဈေးဆိုပြီးရှိပါတယ်ဒီမှာဒီဘေးနားမှာတော့ currency ပေါ့နော်ကျွန်တော် USD ဒါဒီမှာပေါ့နော်ဒီစင်ကာပူလားထိုင်းလားပေါ့နော်စသဖြင့်အကုန်လုံးရှိပါတယ်ဒီနေရာမှာတော့သူ့ရဲ့ unit တွေပေါ့နော်သူ့ရဲ့ unit တွေပြီးရင်ဒီပေါ့နော် unit တွေဘလာဘလာဘလာပေါ့နော်ဒါကတော့ကျွန်တော်တို့ဒီမှာဝယ်ဈေးပေါ့နော်ဝယ်ဈေးရောင်းဈေးပေါ့နော်ဒီမှာရောင်းဈေးကဒီဘက်ဘေးမှာဝယ်ဈေးကဒီအလဲကဟာပေါ့နော်ဒါတွေကိုကျွန်တော်ပထမဆုံးဒီမှာ American Dollar 1ဒေါ်လာကိုကျွန်တော်တို့ကဒီမှာတော့ဒါ USD ပေါ့နော် American Dollar 1ဒေါ်လာကိုဝယ်ဈေးအနေနဲ့ဆိုရင်1ဒေါ်လာကို3480ကျပ်ပေါ့နော်ဒါမြန်မာငွေပါနော်မြန်မာဘာလို့ American Dollar 1ဒေါ်လာကို3400ကျပ်ရှိပါတယ်ဒါဝယ်ဈေးပေါ့နော်ကနေ့အတွက်ဝယ်ဈေးပါရောင်းဈေးကကြတော့3530ပါနော်ဒါတွေကိုကျွန်တော်တို့ကအသေးစိတ်ထပ်ပြီးကြည့်ချင်တယ်ဆိုရင်တော့ဒီ view history ကိုထပ်ပြီးနှိပ်ကြည့်လိုက်မယ်ဆိုရင်တော့ဘယ်အချိန်မှာကျသွားလဲဆိုတော့ပြန်လည်ပြီးတော့ကြည့်လို့ရပါတယ်ဒီမှာ26ရက်နေ့မှာတော့10နာရီမနေ့ပိုင်း10နာရီမှာတော့3400နေမှာဒီမှာတော့ဒါဝယ်ဈေးက3400နဲ့ဒီရောင်းဈေးကြတော့3530နဲ့ကျွန်တော်တို့ကတက်နေပါဘောနော်ဒါကတော့ဆက်တိုက်တက်နေပါတယ်ဒီမှာဒေါ်လာဈေးကြည့်ရမယ်ဆိုရင်ဒီမှာ25 24ပေါ့နော်ဒီမှာဈေးနေပါတယ်ဒီမှာနေ့တိုင်းတက်နေပါတော့နော်ဒီမှာနေ့တိုင်းတက်နေပါတယ်23ရက်နေ့ကနေစပြီးတော့ဒါလည်းပေါ့နော်23ရက်ဟုတ်တယ်နော်23ရက်ကနေစပြီးတော့ဒါငွေဈေးကဒါတက်နေတယ်ပေါ့နော်ဒီမှာအမေရိကန်ဒေါ်လာကိုဒီရောင်းဈေးက3500နဲ့ဝယ်ဈေးက3400အထိရရှိနေပါတယ်ဒီနေ့တိုင်းပဲကျွန်တော်ကြံရှိနေတဲ့ဒီဟာတွေကိုကျွန်တော်တို့ထပ်ပြီးကြည့်ချင်တယ်ဆိုရင်ဒီမှာ EU တွေနော်ဘလောက်ပေါ့နော်ဒီမှာစင်ကာပူဒေါ်လာ1ဒေါ်လာကိုမြန်မာငွေဘလောက်ရတယ်ဆိုတာအကုန်လုံးကြည့်လို့ရပါတယ်ဒါမှထိုင်းပေါ့နော်ထိုင်းဘတ်ကိုကျွန်တော်ထိုင်းဘတ်ဆိုလို့ရှိရင်68ပေါ့နော်ဒါဝယ်ဈေးနော်ရောင်းဈေးကကြတော့ပတ်100ပေါ့နော်မြန်မာငွေ100ရှိပါတယ်ဒီမှာ1ပတ်ကိုပေါ့နော်ပြီးကြတော့ဒီမှာပေါ့နော်ယွမ်တွေလည်းရှိပါတယ်ဒီမှာ1ယွမ်ဆိုရင်23เนาะဒါကတော့
ဝယ်ဈေးပါရောင်းဈေးက24ထိရှိပါတယ်ဒါတွေအကုန်လုံးကျွန်တော်တို့ကြည့်လို့ရပါတယ်เนาะဒီမှာအများကြီးရှိပါတယ်ဒါကတော့ကျွန်တော်တို့ဒီငွေဈေးတွေပေါ့နော်ငွေဈေးတွေကြည့်လို့ရတဲ့နေရာတွေပါနောက်ဆုံးကျွန်တော်တို့ဒီအောက်ကဟာကြတော့ဒါကတော့ကျွန်တော်တို့ဒီစီဈေးတွေကျွန်တော်တို့ကြည့်လို့ရတဲ့နေရာတွေပါဒီမှာဒီအောက်မှာကျွန်တော်တို့ရဲ့ type တွေရှိတယ် type ကြတော့ဒီမှာပေါ့နော် diesel လား premium diesel လား92တက်စီလားပေါ့နော်95လား97လားပေါ့နော်ဒါမှသူ့ရဲ့ unit တွေပေါ့နော်1 liter လေးပေါ့နော်1 liter စီပြပေးထားတယ်ဒီမှာကတော့ဒီကြတိငွေတွေပေါ့နော်ဒီမှာသူကျွန်တော်တို့ဒီထပ်ပြီးတော့ဒါဘယ်တိုင်းမှာဘယ်မြို့မှာဘယ်လောက်ရှိတယ်ဆိုတော့ထပ်ပြီးတော့ခွဲလို့ရပါတယ်ဒီမှာအခုဆိုရင်အခုလက်ရှိဒီနေရာမှာတော့သူရန်ကုန်ဆိုပြီးပြပေးထားတာပေါ့နော်ဒီရန်ကုန်ဆိုတဲ့ဟာကိုဒီမှာကြည့်ရမယ်ဆိုရင်ဒီမှာဒီနေ့အတွက်ပါတော့ဒီနေ့အတွက်ကကျတော့ဒီမှာဒီဇယ်ဆိုရင်1လီတာကို2450အထိရှိပါတယ်တဲ့နော်ဒါလေးကိုကျွန်တော်တို့ view history နှိပ်ကြည့်လိုက်တဲ့အခါမှာတော့ဒါကတော့ဒီဇယ်ပေါ့နော်ကနေ26ရက်နေ့မှာဆိုရင်မနေ့ပိုင်း8:42မိနစ်အချိန်မှာတော့1လီတာကို2450အထိရှိပါတယ်မနေ့တုန်းကတော့ဈေးလေးငိမ့်တယ်ပေါ့နော်ဒီမှာ2430ရက်နေ့မှာကျတော့သူကဒီမှာပေါ့နော်22ရက်ကနေဒီမှာနော်ဒီအောက်ကနေတော့နော်သူကငိမ့်နေရဗျ20ရက်ကနေဈေးကငိမ့်နေပါတယ်နော်စတက်တာကတော့19ရက်နေ့မှာ2430ပေါ့နော်ကျန်တဲ့ရက်တွေမှာလည်း2430တွေပါပဲငိမ့်နေပါပေါ့နော်ကနေ့မှတက်တာပါဒီမှာကနေ့ဆိုလို့ရှိရင်10ထပ်ပြီးတော့20ပေါ့နော်20ထပ်ပြီးတက်လာတာပေါ့နော်ကနေ့ဆိုရင်ဒီဇယ်စီးကနည်းနည်းလေးတက်လာပါတယ်ဒီမှာ premium diesel ဆိုရင်လည်းဘယ်လောက်ဆိုဒီမှာကျွန်တော်တို့ premium diesel ဆိုရင်ပို့ပြီးစေးကြည့်ပါတယ်ဒီမှာ1လီတာကို2500ပေါ့နော်အသေးစိတ်ကြည့်ချင်တယ်ဆိုရင် view history ကိုတွားပါ92ကကြတော့2900ပေါ့နော်2900 view history ကိုတစ်ချက်လောက်ကြည့်ကြည့်ပါမယ်သူကဘယ်လောက်တက်လာတာပေါ့နော်မနေ့တုန်းကကြတော့2500ပေါ့နော်ဒီမှာနည်းနည်းအများကြီးတက်လာတာပေါ့နော်2500ကနေမှဒီမှာအခုဆိုရင်2900ဆို100ကျော်တက်လာတာပေါ့နော်ဒီမှာတက်လာပါတယ်ကြံတဲ့ရက်ဒီမှာတော့ငြိမ်နေပါတယ်ကနေ့မှစပြီးတော့စီသေးတွေထပ်ပြီးတက်လာတာပေါ့နော်ဒီမှာမနေ့ပိုင်းမှာစပြီးတက်ပါတယ်နောက်ပြီးတော့ကျွန်တော်ဒီနေရာကိုတစ်ချက်လောက်ကျွန်တော်တို့ရွေးကြည့်ပါမယ်ဒီမှာသူဘာတွေရှိမှလဲဆိုရင်ရန်ကုန်ရှိမယ်မန္တလေးရှိမယ်နေပြည်တော်ရှိမယ်ပဲခူးအေရဝတီမွန်စကိုင်းမကွေးပေါ့နော်ပြီးရင်ရှမ်းပေါ့နော်ရှမ်းမှာအများကြီးရှိပါတယ်ဒီမှာနော်ဒါတွေကိုကျွန်တော်တို့ကအကုန်လုံးကြည့်လို့ရပါတယ်ဒီမှာပဲခူးမကွေးဒီမှာပေါ့နော်ရှမ်းဒီမှာပေါ့နော်ဒီမှာဒီစေးဆိုရင်ဒီမှာဘလောက်ပေါ့နော်ဒီမှာဒါလေးတွေကိုကျွန်တော်တို့ကအခုလိုမျိုးပဲအလွယ်တကူကြည့်လို့ရပါတယ်ဒီ software ကိုရချင်တယ်ဆိုရင်တော့ Play Store မှာအလွယ်တကူနဲ့ download လို့ရပါတယ်ခုဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ပဲဆိုလို့အတွက်အကျိုးတူစရာရတယ်ဆိုရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာ yes လို့ရေးပြီးအားပေးခဲ့ကြပါဦးနောက်ထပ်မတိနားမလည်တာရှိခဲ့မယ်ဆိုလို့ရှိရင်လည်းပြန်လည်ပြီးတော့မိထားလို့ရတယ်ကိုတိချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင်လည်းဗီဒီယိုဖိုင်ရဲ့ comment မှာခြံထားပေးလို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်